မြစီမာတက်ဗီယူစနေကိုဝါရှင်တီစီမြို့တော်ကနေရိုက်ကူးတင်ဆက်ပေးနေပါတယ်။အခုတစ်ခါမှာတော့နိုင်ငံတကာသတင်းဆောင်မတစ်ပုဒ်ကိုဆက်ပြီးတော့တင်ပြပေးကြပါမယ်။တရုတ်နိုင်ငံမှာလူသိများတဲ့မေးချွန်အစားတောက်လိုက်မှုတဲ့ကုမ္ပဏီကြီးကိုဈေးကွက်လဝက်ကြီးအုပ်ဖို့စ조사တဲ့အပြုမှုတွေကြောင့်ဆိုပြီးယွမ်ငွေ 3.4 ဘီလီယံရိုက်လိုက်ပါတယ်။မေးချွန်အနေနဲ့သူ့လုပ်ငန်းလေပတ်မှုပုံစံတစ်ခုလုံးကိုပြန်ပြောင်းပေးဖို့အမိန့်ထုတ်ထားပါတယ်။တရုတ်ပြည်တွင်ကြီးထွားလာတဲ့မေချွန် DD အလီဘာဘာစတဲ့ကုမ္ပဏီတွေဟာစားသုံးသူတွေရဲ့အချက်လက်တွေကိုစုဆောင်းရမှာမဟာရယာလုပ်တာလေဝကြီးအုပ်ဖို့စူးစမ်းနေတာဆိုတဲ့ဆွဆွဲချက်နဲ့အာဏာပိုင်တွေကနှိမ်နှင်းမှုတွေစလုပ်လာတာပါမေချွန်ကုမ္ပဏီမှာလုပ်နေတဲ့တန်ပေါင်းများစွာသောအစားအသောက်လိုက်ဖို့သူဒရိုင်ဘာတွေရဲ့အလုပ်ခွင်အခြေအနေဘယ်လိုရှိသလဲဆိုတာကို AP လကစလို့စစ်ဆေးလာခဲ့တာဖြစ်ပါတယ်ဒီကုမ္ပဏီတွေကပြည်စည်းလိုက်ဖို့သူတွေဟာလူသမားအခွင့်အရေးမရရှိကြသလိုတရုတ်ဝင်အကာအကွယ်ပေးခံရတာမျိုးလည်းမရှိပါဘူးမေးချွန်ကုမ္ပဏီဟာတရုတ်ရဲ့အစားအသောက်ပို့တဲ့ဈေးကွက်ကိုအ धिक အကြီးဆုံးချက်လဲဖို့လုပ်ခဲ့တာတွေ့ရတယ်လို့တရုတ်နိုင်ငံဈေးကွက်စီမံခန့်ခွဲမှုဌာနရဲ့အစိုးရခန်းစာမှာဖော်ပြပါတယ်ဒါအပြင်မေးချွန်ရဲ့အပြုမှုတွေထဲမှာဈေးကွက်ပြန်ဆိုင်မှုစီးမင်းတွေကိုချိုးဖောက်တာစားသုံးသူတွေရဲ့အကျိုးအမြတ်ကိုထိခိုက်စေတာစတဲ့အချက်တွေလည်းပါဝင်ပါတယ်ပစ္စည်းလိုက်ပို့တဲ့ driver တွေကိုအကာအကွယ်ပေးဖို့လစာငွေကိုလည်းအနည်းဆုံးဆိုတဲ့လစာထက်ပိုပေးဖို့ညွှန်ကြားခံခဲ့ရပြီးနောက်ဇွန်လလထဲမှာမေချွန်ရဲ့အစုရှယ်ယာဟာဈေးကွက်ထဲ14ရာခိုင်နှုန်းထိုးကျသွားခဲ့ပါလေခင်ဗျာ။